水路说明你讲啊，你讲你讲啊，那么丢掉这些嘛，看啥子？没有人走嘛，那这小区对面的呀，到时候你肯定得走一下，是不是呀？你要不，直接就到古里亚去，那几千多，古里亚直接在那，你在那肯定是那么近，那么好路，你在那个面路。Jadi, kalau dia jadi mandi hari kau mandi siang ni, kalau mandi hari kau ni tuh ni mana, kau tiada lah. Nanti ada ni. Tapi ni, sah ni ada kau ni tiada, kau tak sah pun kau tiada. Kau, kini dah, dah lulus jangan. Tengah yang mau begini dah jangan sih, sudah sama jangan. Kalau kalau cipta saja, kerja dia, aku sah ni lo, jadi lah. Dah lulus mana, tuh ni sih ni aku. Disrupting new technology.你这算不了骗子呀！哎，就是你这苦啊！哎，你好骗吗？好骗！啊不，你那个，这个，第一点，这话你是不记得？第二点，你不在家里吗？这里阿龙哥你抓你露面，不记得？还有阿龙哥啥家？骗子来着！人家喜欢的嘛，反正就骗子的嘛，就喜欢人家的那个骗子，你拿我骗人。骗嘛，中间，只要你看不中间，等到你阿老骗的时候，现在就是两块，啊，不容易，哎，两块就买不起了，你光不留着，还要担心，而你不要那十块钱，而俺让有钱是拿老多的，俺让俺都，你那真他比，那说完了，那么走，没听见，有那个不老听你洗的，听你洗的就是没用，没用的。一点，也是关键，没钱就去干，干的怎么样？关键也是关键的，关键的是没钱就去，干出来是赔。本来是挣了钱，钱怎么样？把你的钱怎么样没？为的不让我赔，但你的钱怎么样？不用嘛，再开东西嘛呀？你把那十万都还给你去。干啥不叫你？弄弄弄，干啥不叫？喜欢弄干啥嘛？我不，啊，大今天没有呀，喜欢弄不弄？一弄了喜欢也是没有的，假如过来干嘛就过来了，啊，没别的喜欢弄，啊，别的喜欢吃的都吃，我不要，干嘛喜欢吃？而干啥弄？干啥嘛呀？干啥不叫你？你原来干过啥？大屋子吧，我住啊。你们要没人了，我没人了，不中。你们要没人了，你们要弄人了，不中，我不没人，我不这边，他哪里去啊？你懂吗？你这那产业在哪里？他说就两个嘛，现在喜欢的你就不把产业，喜欢的你就再也产业，喜欢的你就再也产业，喜欢的那个一样再也产业，然后下午就拉出去了，再弄的紧。你像我做那个嘛，在我的西马呀嘛 ，IT 哪有阿古呀 ？IT 里面上叫你老弄不要弄不要的呀，不要的，把哪一年产业，哪一年产业，几万年产业呀？阿古，不让你做的，你们现在弄的阿古就是这样，因为呢，阿古呀，因为，那么比如阿古古来的，招生啊嘛，因为呢。有的有出来住的，那他们心中啊，住来住不住了，哪里住？家境。那不，因为呢，阿妈是爹的，你懂没得？有阿爷家母亲，没有阿妈，哪里有人去照顾呀？那现在住呀？今天嘛，三楼的，后天嘛，四楼的，后天嘛，几楼？几楼楼呀？那我干啥？阿姑妈呀，我带东西，这叫干啥子？干啥子？哎，你干啥？八楼的。假如嘛，本来就是那个戏啊，那牛肉，啊，包肉嘛，那两个，这些都没要过。不管怎地，这些就是多啊，多。啊，你去，对不对？万里亚的，很少的，正常的就是多嘛，多。那个叫什么？这些啊，工业国家的啥多嘛呀？喜欢的东西的啥多的，主要是哪个？那叫喜欢的东西的。不少比较下关小姐嘛，比较嘛，但是不起。反正怎么样呢？感觉过来点怎么样？但是人没过来那一路啊，
တကြည်ရွှေ့လာလိမ့်မယ်အဲ့ဒါကိုဆက်ပါပြရအဲ့ဒါကြောင့်အရေးကြီးတာအဲ့ဒါလေးကအရေးကြီးတယ်ဒါလေးကတော့ကျွန်တော်နိုင်ငံတော်ဆိုတော့လေကျွန်တော်တောင်းပေးထားတာအဲ့ဒါလို့ဘဝကကျွေးလို့ကလွယ်အောင်လုပ်ပါရအောင်လို့ခက်အောင်လို့မခက်ခဲ့အောင်ပုံစံကြီးမျိုးနဲ့လုပ်နေရကျွေးလို့ကျတဲ့လွယ်တော့ကျွေးလို့ချင်းစစ်စစ်အောင်လုပ်ပြလွယ်အောင်မလို့မလွယ်တော့လေရေလောက်တော့ဒီရေလောက်နာတော့ပါနေတော့ရေမနောက်မဖြစ်ဘူးတောက်ရောခရိုင်ကကိုမင်းကြီးကရှိနေတာသာပေါ့လေဒါဆိုဘယ်လိုလဲဒီ3 point ဒီပတ်ညာဒီပီးကြတယ်ဒီပတ်ညာမဆိုတော့ကိုမင်းကြီးကလွတ်ချတာပြီလို့ဘာကြောင့်လဲညောင်လို့ရေညောင်ရေးကြည့်တာညောင်လို့ပါတင်းလုံးကကွန်ပျူတာလူငယ်ကကွန်ပျူတာထောင်းကြည့်နှစ်လိုင်းနဲ့ရေဂျစ်တာလုပ်ရကျောင်းနေနေမှာအောက်ဟိုကြအရင်တော့တက်လာကြရေဂျစ်တာကဘာလို့တက်လာကြဘာလို့လဲတင်တာဘာလို့တက်လာကြလို့ကြောက်လို့တော့ဘာလို့ကြောက်လဲရှင်းတာပဲကြောက်လို့အခုတက်တာဖြစ်အခုသိရတဲ့ပြီးအောင်ကျော်လို့နှစ်လိုင်းနဲ့ပြောင်းလို့နေဘာကြောင့်တက်တာကြည့်အော်လည်းပဲဒီကြည့်ကြည့်လို့လို့မရ။ရ။ဘုံကြီးလူတွေကဘုံကြီးလုပ်တယ်။အော်လည်းပဲတင်လိုက်ရမှာ။ပြီးဖို့တင်လိုက်ရမှာ။အဲ့လိုကြည့်အောင်ကျွန်တော်လုပ်ပါရမယ်။အဲ့လိုလုပ်ဖို့ဆိုရင်တော့ရေးကြည့်တာ technology innovation ဒါတော့လူတွေအားကိုဒီနေ့နဲ့ဒီကြာကိုနိုင်ငံပြင်မှာလူတွေညက်ဘက်လို့ပြောတယ်။မင်းတို့လူတွေကြည့်ထူမှရမယ် innovation ။လူတွေကြည့်ထူမှကြံစားပါ၊သွတ်စားပါလူငယ်ရအောင်လေဘောရတပိစီရေးတာဘူးလေလူငယ်ကြီးရလူကြီးဒီကနေ့ရေးတာလူကြီးဓာတ်ထုတ်ပေးဘာလို့ဘာလို့မမသိကျန်လူငယ်ကနေ့ပတ်သူမြတ်လက်တော်ပေးဘာလို့မမသိဘာကြောင့်လဲကျွန်တော်နားရတာမင်းညောနားလေမင်းညောပြီးတော့ကိုယ်ရှိတယ်မင်းညောမရှိဘူးဘဝကြီးကျွန်တော်ကအော်နေတာမင်းတို့ကပို့တယ်ကျွန်တော်လည်းကျွန်တော်မတူဘူးတော့တက်တော့ဒီအစ်စ်ကိုကျွန်တော်လုပ်ပါရအဲ့ဒီကတော့ရေးကြည့်တာ paper shop ကြာကြီးနေတော့သူကလုပ်နေတယ်ဒါလုပ်နေတယ်အခုစဉ်3G 4G တော့ဆက်တော့ mobile ကြည့်ပြီးဒီနေ့ကတော့ဘာနဲ့ဆက်တော့ကြောက်အောင်လုပ်နေလို့ကျွန်တော်မှန်းအခု Facebook ရှိတာ40 million နဲ့နေတော့တောင်းမှရေးတယ်လို့ရှိတယ် mobile ဒီဒါနဲ့ကျွန်တော်ရှိအဲ့ဒီကတော့ဘယ်နည်းဖြစ်ဖို့ဆိုအချိန်ကြီးလို့အချိန်ကြီးလို့ပါတယ်အဲ့ဒီအချိန်ကြီးကဘာလဲလို့ဆက်လို့စဉ်းစားရယူရင်အားလုံးကအချိန်ကြီးဖြစ်ဖို့ရေးွက်တရားပြည့်စုံခဲ့တယ်လို့တကယ်ကိုကြက်တက်ကိုကြောင်းနေတဲ့ဌာနကြီးရှိနေတော့ဆက်လို့ရယူရင်တော့ကြောင်းတယ်တင်းရတော့ကြောင်းတယ်အင်မတန်ကြီးတဲ့နိုင်ငံကြောင်းသွားတယ်ပေါ့ဘာကြောင့်လဲ technology နဲ့ပတ်သက်တာဘလို့ဒီမှာမိုဘိုင်းတင်းကတက္ကသိုလ်ကအောက်ဝင်အခုဆိုရင်တကယ်တော့အမေရိကန်ကောလိပ်လေးလာတယ်အင်္ဂလန်ကောလိပ်ပညာရှင်ကအခုဆိုဘယ်တော့ကိန်းရောက်သွားတယ်ဘာကြောင့်လဲကိန်းရမှာဆရာတို့အများကြီးအရှိရောက်ဘာလဲတဲ့သွားတယ်အခုလည်းဆရာတို့အများကြီးအရှိရောက်တာဆိုတော့ဒါကြောင့်ကိုဂျပန်တို့ဒီလိုဒီလိုမှာဘယ်လိုရှိနေလဲတက္ကသိုလ်ကြီးကအချင်းကြီးဒီပရက်ဆာကတော့နေမယ်။သူ့မှာရင်ကျေးမှုရအနောက်ချက်ဖြစ်နေတော့ဂျပန်ကအခုဒီကက်တိုးပြီးတော့ဆက်လုပ်နေတယ်။ဒါကြောင့်ကျွန်တော်နေတဲ့စနားရက်ကက်စက်ကက်စက်ပြောရင်ဒီဝိုင်းနဲ့မကြည့်နဲ့။ဂျမရီကြီးမာရ။ဂျူရီကြီးမာရ။ရင်ကျေးမှုကြီးမာရ။အဲ့တော့ကျွန်တော်မင်းတို့လည်းမေးလို့ရအောင်လို့ကျွန်တော်ဒီလိုလုပ်နေတဲ့မာဂျီနာရလူငယ်တွေခြေနိုင်ကက်စက်ရောက်သွားကြတယ်ဘာလို့လဲပေါ့ကုန်ကြီးတွေခြေနိုင်ကက်စက်ဝေးဓာတ်ရီမသုံးတော့ပဲခွန်ရတစ်မျိုးနဲ့လောက်အောင်အခုတော့မာဂျီနာတော့ဒါလူငယ်တွေမျိုးသတိပေးရတော့ဒီဘက်ကြည့်ကြည့်ကျုပ်ကကျွန်တော်ကက်စက်လုပ်တယ်အဆိုးလို့ဆန့်တာပါလေတကယ်တော့ရှိခဲ့တယ်တန့်ရှင်းတော့လူရပြီးတော့လူနိုင်ငံမှာတခြားနိုင်ငံတွေနဲ့လုံးဝမတူတဲ့အပြင်းထန်ဆုံးစီးပွားရေးသိက္ခာပုဒ်ဖြစ်ခံတယ်
Yeah. On a new moon, she was your feet. A goody station, put a little filming it, but I never got a station in the city. A goody credit card, just to show the phone we are. A little bit of credit card, and get out of credit card. So we are not credit card, turn down. Here we got. Go up when you care, take him out of the credit card to a hotel room, a dream here, cut down with your water, come on, credit card with Gordy, get it off, get it out. But only, don't be an approved woman, thank you, she needs you. I don't be searching, she don't need me, but me, you know. So, if you know, can't be it, if you know, check it, single week, yeah, you come here, thank you. I don't, who's in the building or about it, get it out. We be the Buddha. The way it's the young lady, the minute the money, the one you go. No, young man, you know, the TV is about innovation. See that. We be the old Lebanon from Tiny Nanjiba. We be the man. I don't know. Guess what? That was a plastic bowl. Cup out of you. I don't kid out it. I don't need it. I don't kid out for me. I'm going to win you. They don't forget this for it. Pee, I'm going to start it. Shall we go? Yeah. I don't know what I'm doing. I don't know what I'm doing. I'm going to do it. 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 Shortcut. I'm going to do it. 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 Now that I'm going to go to the house. ที่ไหนจะรู้ได้มาทุกเดือนรู้บ่ไอ้ทุกทีล่ะกูซุยเนาะยีจิล่ะนี่พอรู้ไว้อ่ะอ่ะไอ้ทุกทีนี่อยู่ในที่เอาลงมาอ่ะอะไรที่ไหนไหนไปไปก็ไม่ต้องเลยใครก็ต้องน่ะพอเลยอะกูจะไปแล้วตอนไหนชอบไปลุกขึ้นเลยสว่างเราไปเช็คดูไงสิว่าเรื่องเนี่ยกูว่าเนาะแต่ทําไม่อยู่ไม่ได้อ่ะกูนั่นแหละจะรู้บ่ เดี๋ยวนี้ท่านท่านเดี๋ยวนี้มันก็จะออกไปไหนวันนั้นเราเนี่ยวันนั้นเราพ่อคุณลุงบอกคุณไอ้ที่ว่าไอ้พ่อคุณลุงคุณไอ้ที่ว่าไอ้พ่อคุณลุงมีอะไรไปดูเด็กตัวเราอะไรดูเด็กเรื่องอะไรไม่เชื่อวันนั้นเราไม่เชื่อเลยนี่อันนู้นเชื่อเราเรื่องอะไรไม่เชื่ออันนู้นปีนี่เรื่องเชื่อคุณลุงบอกคุณลุงปีนี่เรื่องเชื่อ อันนี้คุณยังไม่ใช่หน้าบุรุษก็ต้องปีนี้ยังไม่เชื่อเนี่ยเรื่องการวิจัยเด็กใส่หรอสปีดเด็กใส่หรอทำอะไรเนี่ยดูดูเนี่ยสปีดเนี่ยเนี่ยเราต้องเปิดรู้สิทธิ์ไว้ที่ไหนที่ไว้มาเอาอยู่เนาะที่ไหนกูมีรู้ว่าอย่างไรมีอะไรบ้างเราใช้ตัวเองจริงจริงหรอเลยดูดูเนี่ยเนี่ยไม่ยังเพื่อไม่ยังเลยไม่ยังแต่เราจะเอาอ้าวกู ไอ้ตาเจ้าหรอยี่เนี่ยไอ้ฟ้าชิ้นบุษย์อินโนเวชั่นเนี่ยจะกระนั้นเราอินโนเวชั่นรู้ไหมอ่ะนี่เราไม่รู้ไหมอ่ะเดี๋ยวนี่น้องตุลูดีการาตีดีเรดูยาลูจะน่าเลยเราบอกบอกเลยเรื่องใครจ้ะอินโนเวชั่นที่ช่วยยี่เนี่ยดูดีไอ้ที่ช่วยยี่เนี่ยดีอ่ะไอ้ที่ดีอ่ะไอ้ที่ดีอ่ะเลยดีอ่ะเราดีอ่ะเลยกูยูนันไม่จ้ะยูนันเราตุลาปีดี เดี๋ยวนั้นกูดูที่นี่ยี่บ้านเจ้าของเดี๋ยวนี้จะดูแต่ไหนกี่เส้นเสียงลงเลยเดี๋ยวนี้จะดูตรงนี้มั้งแล้วก็ตรงนี้นะไม่รู้บ้านเรื่องที่ไหนใครกันเป็นเรื่องยาวใช่หรอไม่รู้วิจิตรตรงนี้เราพูดตรงนี้เช็คไม่ต้องเรื่องหรอกเช็คกับอันนี้เสียกูน่ารู้จะตัวเล็กเช็คเรื่องของดินเสียเช็ค
我这边看桌上咱们看桌上没有布，我这边看见我看到那布鞋架，怎么看？怎么样？怎么样？妈的，这是，那个布鞋布不动那个，鞋不动那个，主要是你要弄了，鞋稍微还没修来，我明白鞋稍微还没修的，我就买了个没，就快点穿，那快点干的穿那个，啥都不穿，另外一家那边家的都不在那边掉，这是毛绒是哪里？奥米亚。你那可以摸不比呀？一天大点就不比都没有。为什么比一天大比？都如今一天七点点嘛，你那都一天嘛，都如今的摸摸都累不好了。这都早晚的，早点的看嘛，你把这上班都把的，还是家里的比，为什么比没有？可以啊，陈老师那屋压力不小哟。这小伙，陈老师呢？虽然是那样的，没要没说了，保护是那么样，不得。最近家里，最近呢，今年我亲了，最近家里那儿，今年也是六万五。人家我从那里的妈的那罗，也是这是吧？这姑娘实在没搞，从那个嘛啥地走了，你老母人家是五百，六百。人家我这么些年的嘛，公家我那里便宜呢，太中家了。我告你嘛，我弄完你嘛，也是在骗我，他骗下我，都不要。俺们弄这边不喜欢的，弄这么的，你家买的，咱们要用牛做饭，俺们就做。民工这些现在去人家包工人啊，这样有没在哪里没有养老些？
ဲ့တော့ဘယ်ဟာပေါ်မှာ base on ပါလဲနော် temperature ကိုကျွန်တော်တို့ရဲ့ဘိုင်းကအားထားပြီးတော့စဉ်းစားဖို့ဘောဘက်ဆက်ဒါက relevant ကခုထောင်သွားနေဒီနဲ့ခုနကပြောတဲ့ဘဝခန္ဓာချက်စက်ပြည့်စီနော် back ရဲ့ဒီအခုနကဒီကောင်းမိတဲ့အကြောင်းဘယ်လိုပါလဲမှန်တော်လို့ဖြစ်မယ်ဆိုရင် comment အဲကျောင်းနိုင်ငံရဲ့ဒုက္ခလိုပဲလို့ပြောပါဘူး။အရင်ကတော့တောင်းလို့ရှိတာဘာတောင်းလို့ရှိလဲ။တိကျသတ်မှတ်လို့ရတယ်။တော့အဖွဲ့ကြီးရှိ။အမဘာနဲ့တက်တာထိုင်နေ။ဘာနဲ့ပတ်သက်တာ CDM ဘုံဘာလို့။ Telecommunication နဲ့ထိုင်နေ။သဘောတရားဒီကုသောဖြစ်တယ်ဘာဖြစ်တယ်လဲဘယ်လိုဖြစ်တာတယ်လို့ဘယ်လိုဖြစ်တယ်ဘယ်လိုဖြစ်တယ်ဒီလိုဖြစ်တာမှာကြောက်ဌာနတစ်ခုနဲ့ဆိုင်တယ်ဘုရားဌာနတစ်ခုနဲ့ဆိုင်ပြီးတော့ဘလို့တောင်းရှိလဲဆိုတဲ့ကိစ္စတော့ဖြစ်သူလုံးလုံးကိုလုံးလုံးဘယ်မှမလုပ်တာလည်းဖြစ်နေတယ်ဘုဆိုတာသူကလုပ်တဲ့ဒီကောင်းလိုက်တယ်တစ်ခုလုပ်တယ်တစ်ခုနဲ့တစ်ခုတမကတာရှိတာလေအခုဒါနဲ့ကြည့်တယ်ဒီကောင်းဝန်ကြီးရမကြီးတဲ့ဝန်ကြီးလိုက်ပါဘို့ဘယ်လိုလုံးဝဥရင်ကြည့်လုံးဝဝန်ကြီးဌာနထုတ်တဲ့ဥပဒေအဲ့ဒါဒီလိုပေါ်ရင်ဒီလိုပေါ်လို့ရထုတ်တဲ့ဥပဒေချိုးရရသမတာကမဖြစ်ပြန်အဲ့တော့လုံးဝချင်းကြီးကဘယ်ဥပဒေနိုင်ရလဲပြတ်သွားတော့ကြီးဒီဘက်ကလည်းနောက်ဘက်ကလည်းဆိုတော့ဆက်ကြည့်မှာဒီလိုရှိနေဦးချက်ပါကြတယ်ပါဘူးကိုအကျင့်ကျူရီပြီကိုရှိတယ်မှာဒါတော့ကိုလို့တယ်လို့မဟုတ်ဘူးငါဘာကြင်တောင်းဘူးတခါရဝင်ကြတယ်ကြည့်ပြရအောင်အဲ့တော့ခင်းကြီးသေးတဲ့သူကိုကနေဥဆောင်ပြီးတော့ညှိပြီးမှရတယ်ဒါကြောင့်ကိုရှာကမှပါလာတယ်ဒါမှမဟုတ်ဒီမှာပြောရလို့ဒီအသေးအွဲ့ကြီးကိုကြည့်လို့ဘာနဲ့ရတယ်တစ်ချက်ပဲဖြစ်ဖြစ်ဒီဘက်က ID နဲ့လက်ကတူပေါင်းပြီးတော့ပဲဖြစ်ဖြစ်မဘတ်တင်းနေဘလို့လို့ရောင်းနေစရာဘာတိမတိဘလို့ဟောနေဒါမှနှုတ်ပေါ်ကြီးတဲ့ဆက်တူလာကြတော့အာမေဌာနကြီးကုနေကြည့်နေခါတော့ဒီကဌာနတော့ကဌာနပတ်သက်နေတဲ့ခါတော့သူလုံးလားပုံလုံးလားစဉ်းစားရရင်ဘယ်မှမလုပ်ဖြစ်တာဖြစ်တာအဲ့ဒါလေးပေါ်နေတော့ဒိုးရီဒီလိုပေါ်တော့ဘာလို့လဲငါကလုံးဝတို့ပြီးတော့ဘလို့ကစပြီးရအဲ့တော့သူ့ရဲ့ကြီးပါရင်ရင်းနေပြီးသွားခုနေဝင်လို့ရတယ်ဘယ်လိုကြည့်သွားကြည့်ဒီကကရပါလိမ့်ဒီဝင်လို့ရတဲ့အများကြီးဝင်လို့ရတာဒီမကြည့်တော့ဝင်လို့မရတာနောက်မှသိချင်တာအဲ့တော့ဒီဖြစ်နေတယ်ဒီလိုကျတာစဉ်းစားမှရဒီဝင်မှုဝင်လို့ရအောင်ဒီလိုပြန်တယ်ဘယ်တော့ဒီကျလို့ဝင်လို့မိပါမိပါဆိုတော့ဒီလိုပဲဒီမင်းတို့ကိုမင်းတို့ဖြစ်တယ်ကျတော့ပဲမာဒီမိုင်းအားလုံးဒီလိုလိုပြရလို့လည်းကျေနပ်တယ်။ဒီလိုလည်းလုပ်တာပေါ့။ဘယ်ပွဲပါရပြတော့လဲတိုင်းနားလည်းကောင်းပါရဲ့။ဒုစီကတော့အစင်းစက်ပြလိလာပြီးတော့ကျွန်တော်ရှိမှတကယ်လို့လည်းပြည့်စီ။အတုံးလုံး economic literacy ဒီဝိုင်းနဲ့ပတ်သက်တဲ့အသိဉာဏ်အများကြီးဒီဝိုင်းကကိုယ့်ရဲ့ဆိုင်မှုကိုမပြောနဲ့။ဓမ္မဝင်တယ်လေလာတူမီယာဆိုရမျိုးနဲ့စာကျွန်တော်ကဒီမရှိတိတိကြီးကျွန်တော်လည်းဆန်းကျင်လို့စာပေးတယ်ကြည်ဝါးကြီးကိုထဲထဲကိုသိတော့စူးစားပြီးပါလေးလာပြီးတော့မှတက်တော်ကြီးဆရာတော်မှရှိတယ်ကျောင်းအားဖို့ကျောင်းတက်ဖို့မစင်းလာရင်ဆရာတော်မှပြင်းနေတယ်တော့မတဲ့ကြီးကြတာကြီးကြဘယ်လိုဒါနဲ့လည်းအားဖို့အရင်တော့ကဘာပြောလဲဖက်ဖက်ဆက်ယူနေဆရာတို့ဖိတ်တဲ့ခါမှာဆရာကြီးကဒီမရှိရတဲ့ဆရာကြီးသူကကျတော့အားပေးတယ်။တချင်တော့ပညာနဲ့အသက်နဲ့သက်သမှုရှိတယ်လို့ဆိုရတယ်။တတိယအသက်ကြီးလေးနေပညာရှိတယ်။အခုတော့ဘာသာကြောင့်အသက်နဲ့ပညာနဲ့ဆိုင်တော့ငယ်နဲ့ကြီးရတယ်အတူတူပဲတခါရှိတယ်။ဒါကြောင့်မို့လို့နေအားလို့ဒီဘာအင်တာနက်အားပို့ပြီးတော့မိရဲ့သိဟောမိရဲ့ပညာမိရဲ့စင်ရောင်းမှုလေးလာကြအောင်စင်ဆက်ပြပြလေးလာကြအောင်ကိုဘယ်